လောကမှာကျွန်တော်တို့လူနှစ်မျိုးရှိပါတယ်ပထမတည်းလူတစ်မျိုးကတော့ဘဝမှာပဲဖြစ်ဖြစ် relationship မှာပဲဖြစ်ဖြစ်အလုပ်ထဲမှာပဲဖြစ်ဖြစ်စိတ်ပိုင်းဆိုင်ရာမှာပဲဖြစ်ဖြစ်အခက်အခဲတစ်ခုရှိလာပြီပြဿနာတစ်ခုတက်လာပြီဆိုလို့ရှိရင်ဘာလုပ်လိုက်ကြလဲဆိုတော့အဲ့ဒီနေရာမှာပဲရပ်လိုက်တော့တယ်ဒီဟာဟာ final destination ပေါ့ဒါဟာအဆုံးသတ်ပဲဆက်သွားလို့မရတော့ဘူးဆိုပြီးတော့မှရပ်လိုက်တဲ့လူတစ်မျိုးနောက်ထပ်လူတစ်မျိုးကတော့ခုနလိုပဲပြဿနာတွေဖြစ်လာတဲ့အချိန်မှာဘာလုပ်ရလဲဆိုတော့ဒါဟာအဆုံးသတ်မဟုတ်သေးဘူးဒီအနေအထားကိုရအောင် go through ကြော်ဖြတ်ပြီးတော့မှသွားရမယ်ဒီအနေအထားကြီးကိုဖြတ်သန်းပြီးတော့မှသွားရမယ်ဒါဟာ final destination မဟုတ်သေးဘူးဆိုပြီးတော့မှဆက်သွားလိုက်တဲ့လူတစ်မျိုးဒါတော့ခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေရောနံပါတ်1လူတစ်မျိုးကဘဝမှာအောင်မြင်လိမ့်မလားနံပါတ်1လူမျိုးကဘဝမှာအောင်မြင်လိမ့်မလားတေချာတခုကနံပါတ်1လူဒီအောင်မြင်လိမ့်မယ်အဲ့တော့ကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်ဘဝမှာအခက်ခဲမျိုးစုံပြဿနာပေါင်းများစွာကျွန်တော်တို့တက်ခဲ့တာပဲစီးပွားရေးမှာလည်းပြဿနာတွေအများကြီးတက်ခဲ့တယ်ဟလာကျွန်တော်လုပ်နေတဲ့နိုင်ငံသားခီးသွွားကုမ္ပဏီဒီကိုဗစ်လည်းဖြစ်ရောဘာဖြစ်လဲဆိုတော့လုံးဝရပ်တန့်ပလိုက်ရတယ်เนาะကျွန်တော် training တွေပေးနေရှင်ဆိုတော့ကျွန်တော်တို့ကိုဗစ်လည်းဖြစ်ရော training တွေကလည်းလုံးဝရပ်တန့်ပလိုက်ရတယ်အဲ့တော့ဒါဒီကျွန်တော်တို့ပြဿနာတက်သွားတာเนาะအခက်ခဲတစ်ခုဖြစ်သွားတာအဲ့ဒီအချိန်မှာကျွန်တော်ကဒါဟာငါဘဝပြီးသွားပြီပဲကွာဆိုပြီးတော့မှရက်တက်လိုက်တာမဟုတ်ဘဲနဲ့အဲ့ဒီအနေအထားကြီးကိုရအောင် go through ကြော်ဖြတ်ခဲ့တာအဲ့တော့ခုဒီပြောကြည့်နေလူငယ်တွေမိတ်ဆွေတွေလည်းခုနကျွန်တော်ပြောသလိုပဲဘဝမှာပြဿနာတစ်ခုတက်လာပြီ error တစ်ခုတက်လာပြီဆိုလို့ရှိရင်ဘာလုပ်ရမလဲဆိုတော့အဲ့ဒါက final destination မဟုတ်သေးဘူးအဲ့ဒါကအဆုံးသတ်မဟုတ်သေးဘူးအဆုံးသတ်လို့လုံးဝမတွက်နဲ့ဒါဟာငါဆက်သွားရမယ့်အနေအထားပဲဆက်ပြီးတော့မှကြော်ဖြတ်ရမယ့်အနေအထားဆိုပြီးတော့မှဘာလုပ်ရမှာလဲဆိုတော့ကိုယ့်ကိုယ်ကိုစိတ်ထဲထည့်ပြီးတော့မှအဲ့ဒီအနေအထားကြီးကိုရအောင်ကြော်ဖြတ်နော်အဲ့တော့အဲ့ဒီအနေအထားကြီးကိုရအောင်ကြော်ဖြတ်ဖို့ဆိုလို့ရှိရင်တော့ကျွန်တော်တို့နှစ်ခုတည်းကတစ်ခုရှိကိုရှိရလိမ့်မယ်။နံပါတ်1တစ်ခုကတော့ဗာလဲဆိုတော့ကျွန်တော်တို့က vision ကိုဘာဖြစ်ချင်တာလဲကိုဘဝမှာဘာဖြစ်ချင်တာလဲဆိုတာကိုကျွန်တော်တို့က clearly သိအောင်ရှင်းရှင်းလင်းလင်းကြီးသိအောင်လုပ်ထားဖို့လိုတယ်။နော်အဲ့တော့ vision အရေးကြီးတယ်။အဲ့တော့ကိုကဘာဖြစ်ချင်တယ်ဆိုတော့တိတိကျကျသိသွားပြီဆိုလို့ရှိရင်ကိုအဲ့ဒီအနေအထားကိုကြော်ဖြတ်လို့ရလိမ့်မယ်။နောက်တစ်မျိုးကတော့ကျွန်တော်တို့ဘာကြောင့်မလို့ငါဟာလူတယောက်ဖြစ်နေတာလေမစ်ရှင်ဘာကြောင့်မလို့ငါဟာလူဖြစ်နေတာလဲငါဘာတွေကိုလှုပ်ဖို့အတွက်ဘာတွေကိုလှုပ်ပေးဖို့အတွက်လူဖြစ်နေတာလဲဆိုတော့ကိုဘွားရဲ့မစ်ရှင်ကို clearly ရအောင်ဖော်ထုတ်ဖို့လိုတယ်နော်အဲ့တော့ vision ရော mission ရောခိုင်မာသွားပြီဆိုလို့ရှိရင်တော့ဖြစ်နေတဲ့ပြဿနာတွေအခက်အခဲတွေအားလုံးကို go through ကြော်ဖြတ်ပြီးတော့သွားနိုင်ပါလိမ့်မယ်ဒီကြောင့်အရင်ကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေတဲ့လူငယ်တွေမိတ်ဆွေတွေဟာအကျိုးတစုံတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကိုတို့ကဘာရလိုက်တယ်ဆိုတော့ comment မှာတစ်ချက်လုံးရေးလို့ရရေးပြပါဦးဒီဗီဒီယိုကိုစုချောင်းကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကုညာလေးအောင်ပါမိင်္ဂလာရှိသောနေ့လေးဖြစ်ပါစေ